မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲသစ်ပါ DPP ရုံးမြင့်တန်းကြရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါအိန္ဒိယနိုင်ငံမှာဖမ်းဆီးထောင်ချခံထားရတဲ့မြန်မာစစ်ရှောင်တွေရာနဲ့ချီလူခွင့်ရေးချုပ်ဖောက်ခံရပြီးဒုက္ခတွေကြုံတွေ့နေရတယ်လို့အိန္ဒိယဖော်မြန်မာအဖွဲ့ကပြောပါတယ်ထားအောင်သတင်းပေးပို့ထားပါတယ်ခင်ဗျာမြန်မာနိုင်ငံမှာစီးရေးပြင်းထန်လာတာနဲ့အတူတန်းနဲ့ချီတဲ့လူတွေဟာနေရာစွန့်ခွာထွက်ပြေးနေရတာပါပြည်တွင်းမှာပဲပေးလို့ရတိမ်းရှောင်နေသူတွေရှိတယ်လို့အိန္ဒိယနိုင်ငံတွေဘက်ကိုထွက်ပြေးနေရတာတွေလည်းရှိပါတယ်။အဲ့ဒီထက်ကချင်း၊စကိုင်း၊မကွေးစတဲ့နေရာတွေကတော့အနည်းဆုံးဖြစ်တဲ့အိန္ဒိယချင်းအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးနေကြရတာပါ။အိန္ဒိယဖော်မြန်မာရဲ့အစည်းအဝေးခန်းစာတွေကအိန္ဒိယနိုင်ငံဘက်ကိုထွက်ပြေးတိမ်းရှောင်နေတဲ့မြန်မာနိုင်ငံသားဦးဟာ 9,000 ဝန်းကျင်အထိရှိတယ်လို့သိရပါတယ်။အဲ့ဒီထက်ကအများစုကတော့မီဇိုရမ်ပြည်နယ်မှာနေထိုင်ကြတာဖြစ်ပြီးမဏိပူပြည်နယ်၊အာတန်ပြည်နယ်နဲ့နယူးဒေလီမြို့တို့မှာလည်းရောက်ရှိနေကြတာတွေလည်းရှိပါတယ်။မနီပူနဲ့အာတန်ပြည်နယ်တို့မှာတော့မြန်မာစစ်ဘေးရှောင်တွေဖမ်းဆီးထောင်ချခံရပြီးစုစုပေါင်းလူဦးရေ150ထောင်ချခံခဲ့ရပါတယ်။အဲ့ဒီထက်က89ဦးကတော့စစ်ကောင်စီဘက်ကိုပြန်ပြီးလွှဲပြောင်းခံခဲ့ရတယ်လို့အိန္ဒိယဖော်မြန်မာကဆိုပါတယ်။လက်ရှိထောင်ထဲမှာကျန်နေတဲ့သူတွေလည်းလွဲရစီပေမဲ့ဆက်လက်ထိန်းသိမ်းခံရတာ၊ကျန်းမာရေးဆောင်ရှောက်မှုမရတာ၊ထောင်ဝင်စာတွေ့လို့မရတာ၊စားတဲ့လူခွေချိုးဖောက်မှုတွေနဲ့ကြုံနေရတယ်လို့စစ်ကောင်စီဘက်ကိုပြန်ပြီးလွှဲပြောင်းခံနိုင်တဲ့အန္တရာယ်နဲ့လည်းရင်ဆိုင်နေရတယ်လို့အိန္ဒိယဖော်မြန်မာရဲ့ပြောရေးဆိုခွင့်ရှိသူကဒီဘီကိုပြောပါတယ်။ရရင်ဆိုင်ပြည်သားလူတွေကလည်းလွှဲရေးစစ်ပြေဆိုပေမဲ့ဒီထောင်ထဲမှာကိုဆက်လက်ထင်းသိမ်းတာမျိုးပေါ့နော်။ဆက်လက်ထင်းသိမ်းနေဆိုကြေကနေတို့အခြေခံကူကြီးတွေအားလုံးကတော့တော်ရှုံရှုံပြည်သားဖြစ်တော့ကိုနောက်တစ်ချက်ကပါလဲဆိုတော့တချို့ကအခုချိန်ဖြစ်ပါပုံမှန်ပါမှဘာဥပဒေကိုတို့ချူဖုံးလို့ချူဖုံးမယ်လို့ဒီမြန်မာနိုင်ငံသားဖြစ်လို့ဆိုတဲ့ကောင်းစင်အောက်ကနေကိုဖမ်းပြီးတော့မှသိချင်တင်းတာပေါ့နော်။ဖမ်းဆီးမခံရပဲအပြင်မှာရှိနေသူတွေကလည်းအိန္ဒိယအစိုးရရဲ့ကူညီထောက်ပံ့မှုတွေမရတဲ့အပြင်ဖမ်းဆီးခံရနိုင်တဲ့အန္တရာယ်တွေနဲ့လည်းရင်ဆိုင်နေရပါတယ်။အထူးသဖြင့်ဒေသတွင်ပြည်ပခါတွေရှိနေတဲ့မဏိပူပြည်နယ်မှာဆိုရင်ဒုက္ခတဲ့မုံဒီဝါရဖြစ်မှုတွေလည်းကြဲကြဲပြန့်ပြန့်ရှိနေတယ်လို့ပြည်နယ်ဆိုရရဲ့ရည်ရွယ်ချက်ရှိရှိဖန်ဆီးမှုတွေလည်းရှိနေတာကြောင့်အန္တရာယ်မျိုးစုံနဲ့ရင်ဆိုင်နေရတယ်လို့ဆိုပါတယ်။ဒါကြောင့်မျိုးသားညီအစိုးရအနေနဲ့ဒီကိစ္စတွေပေါ်အိန္ဒိယအစိုးရနဲ့ညီနန်းဖြစ်ရှင်းဖို့လည်းအိန္ဒိယဖော်မြန်မာဖွဲ့ကတောင်းဆိုပါတယ်။ချင်းစကိုင်းမကွေးဒါတကယ်ချင်းရခိုင်အဆင့်ထိဒါတကယ်လူသားချင်းစာနာထောက်ထားမှုအားလုံးကအိန္ဒိယဖက်ကနေဒါတနိုင်တဲ့လောက်ဒီလမ်းဖွင့်ပြီးမှအဆင့်ပြင်းနေတာဖြစ်တယ်ဆိုတော့မြန်မာနိုင်ငံအခုတော့လှန်ကြီးမှာအပြင်းထန်ခံစားနေတဲ့လူဦးရေအများစုကအိန္ဒိယကအိန္ဒိယဖက်မှာအထွေနိုင်ငံကြီးအခြေအနေရပ်ပြီးခုန်နေရတဲ့အနေအထားရှိတယ်ဆိုတော့ဒီအပေါ်မှာအတော်လှန်ကြီးကိုအယုံဆိုင်ဥဆောင်နေတဲ့သူတွေအနေနဲ့ဒါချင်းချင်းပြီးတော့မှစဉ်းစားတတ်သိပြီလို့တော့ကျွန်တော်ဒါပြောချင်ပါတယ်အိန္ဒိယပေါ်မြန်မာရဲ့အချက်လက်တွေအားထောင်ချခံခဲ့ရသူတွေထဲမှာထောင်တွင်းမွေးဖွားသူကလေး9ဦးပါဝင်15နှစ်အောင်26ဦးလည်းပါဝင်တယ်လို့သိရပါတယ်အိန္ဒိယဆိုရအနေနဲ့ဒုက္ခသည်တွေကိုမြန်မာနိုင်ငံကိုပြန်လည်လွှဲပြောင်းတာတွေမလုပ်ဖို့စစ်ကောင်စီကိုကူညီထောက်ပံ့တာတွေမလုပ်ဖို့လူသားချင်းစာနာထောက်ထားဖို့ကိုလည်းအိန္ဒိယဖို့မြန်မာအဖွဲ့ကတောင်းဆိုထားပါတယ်ကျွန်တော်ထားအောင်ပါသကောင်စင်းကောက်ယူရမှာမလုံခြုံတဲ့နေရာတွေကိုလုံခြုံရေးအဆောင်ရှောက်တွေနဲ့ကောက်ယူသွားမယ်လို့ဒုစစ်ကောင်ဆောင်ကပြောပါတယ်နေပြည်တော်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနအစည်းအဝေးခန့်မှန်းမှာစက်တင်ဘာလ6ရက်နေ့လည်ကပြုလုပ်တဲ့2024ခုနှစ်လူဦးရေနဲ့အိမ်အကြောင်းအရာသကောင်စင်းကောက်ယူရေးလုပ်ငန်းအစည်းအဝေးမှာပြောဆိုခဲ့တာပါလာဝကဝန်ကြီးဌာနနဲ့နှိဆက်သူတယောက်ကအော်တိုဘားလာတရက်ကနေ15ရက်နေ့ထိကောက်ယူဖို့သတ်မှတ်ပြီးကောက်ယူရမှာမတည်ငြိမ်တဲ့နေရာတွေကိုတက်ကလုံခြုံရေးယူပေးမယ်ဆိုပြီးပြောတာလို့ GPP ကိုပြောပါရယ်စစ်ကောင်းဆောင်ရဲ့ညွန်ကြားချက်အရမလုံခြုံတဲ့နေရာတွေကိုလုံခြုံရေးတက်တွေချထားပြီးသတ်မှတ်ကာလ15ရက်အတွင်းသကောင်စင်းကောက်ဖို့ပြောဆိုခဲ့တယ်လို့သူကပြောပါရယ်ရန်ကုန်တိုင်းမှာတော့စက်တင်ဘာလ3ရက်ကသကောင်စင်းကောက်ယူရေးအတွက်14ခရိုင်အတွင်းမှာရှိတဲ့စည်ရင်ကောက်ယူသူတွေကိုတင်နန်းပေးပြီးစည်ရင်ကောက်ဖို့စတင်ဆောင်ရွက်နေတယ်လို့တိုင်းလာဝကနဲ့နိဆက်သူတယောက်က DPP ကိုပြောပါရယ်မြန်မာနိုင်ငံမှာသကောင်စင်းကို1983ခုနှစ် 1983ခုနှစ်တို့ကကောက်ယူခဲ့ပြီးနောက်ဆုံးကောက်ယူခဲ့တာကတော့2014ခုနှစ်မှာဖြစ်ပါရယ်ခင်ဗျာ DPP ရုံးမြင့်တန်းကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါခင်ဗျာ